pieces of who God beyond to see by. ကျွန်တော်တို့ရောက်ရှိဖို့ကျွန်တော်တို့ခေရှင်နာမနဲ့ဆုတောင်းပါတယ်။ကျွန်တော်ရှင်ပြန်ဆက်ပါ